ကွာဟိုရိုက်တဲ့ကတော့ဟိုဘောတိလဲမကျွေမိစနေဆိုရဇာကဘောလေအဲဇာကမှာအကူကဒီဖေးဇိုးကြီးပေါ့အဖေးဇိုးကြီးကအဖေးကဘာကြောင့်ဆိုးရတယ်လဲဆိုတော့ဟိုမမတော့အဓိကတော့အချက်ဒီပဲလေတော့လူတွေကလောကနဲ့ရှစ်ပါးဆင်းရဲခြင်းချမ်းသာခြင်းဒီချွေရန်ပေါ်များခြင်းမပေါ်များခြင်းထိုင်နေကြုံတွေ့လာတဲ့အခါမှာဟိုအလွယ်တကူကြွေးကြတတ်ကြတယ်ဥမာချမ်းသာရဲဆိုလို့ရှိရင်လည်းပတ်စံကြောင့်ပေါ့ဘယ်လိုမျိုးပျက်စီးသွားကြရရှိအဆင်းရဲဆိုလို့ရှိရင်လည်းဟိုပတ်စံကြောင့်ပဲဟိုပျက်စီးသွားကြရရှိဒါကြောင့်မလို့လောကရန်နဲ့ထိတိုင်းဟိုထိလဲမကြွေတဲ့ဒီမီစနေဆိုရဲဟိုအသေးပဲနဲ့ဒီကာရက်တာလေးကိုပေးထားတာပေါ့နော်Oh, yeah.